ရှင်တော်မြတ်ဖျားပြိဋိဘံဆံတော်မူပြီးနောက်ခொနည်းခံအကြာအရှင်မကသပမထေမြတ်ကြီးဟာရဟန်းငါးရုံးနဲ့အတူကုတိနာယုံရဂုံတာမောအင်းကြီးတော်သို့ကြွတော်မူခဲ့ပါသည်။လမ်းခီမှာဖျားရှင်ပြိဋိဘံဆံတော်မူကြောင်းတရင်စကားကြား၍ရဟန်းတော်များယူကျုံးမရငိုကြွေးပူဆွေးကြပါသည်။သူဗရတော်တဲ့ရဟန်းကြီးကငါရှင်တို့မငိုကြနဲ့ငါတို့တွေယဟန်ဂေါရမရဲ့အချုပ်ချေခံရတာတွေများလာပြီ။အခုအချုပ်ချေအောက်ကလွံ့မြောက်ကြပြီလို့ဝန်တာအားရစွာပြောဆိုပါတယ်။အရှင်မကသပမထေမြတ်ဟာတောရယဟန်ကြီးရဲ့အတန်ကိုကြား၍တောင်ရကညာဖြစ်တော်မူပါတယ်။မထေမြတ်ဟာအနာဂတ်သာသနာရေးအတွက်စိတ်မရင်းနိုင်ရှာဗုဒ္ဓမြတ်စွာသာသနာတော်အစီအတီးရခိုင်ခံ့ဖို့အတွက်ဗုဒ္ဓတရားတော်များသင်္ကာရဏတင်ရန်အကြံဖြစ်တော်မူပါတယ်။ဒါကြောင့်လေမထေမြတ်ဟာအစားစားမင်းရဲ့အကူအညီကိုရယူ၍ယဟန်တာ900ဖြင့်ပရမသင်္ကာရဏတင်တော်မူခဲ့ပါတယ်။ဖျားရှင်ပြိဋိဘံဆံတော်မူပြီးနောက်အနှစ်တရာလောက်ကြာတဲ့အခါဝိဇိတိုင်းသားယဟန်များဖျားရှင်ဥပရိနဲ့စန့်ကျင်တဲ့အမှုကိစ္စများပြုလုပ်လာကြပြန်ပါလေ။အဲ့ဒီအခါအရှင်ရသမထေရမြတ်ကြီးကအနာဂတ်သာသနာအတွက်စိုးရင်ကြောင်းကြဖြစ်တော်မူ၍ယဟန်တာ900ရုံးနဲ့အတူဒုတိယသင်္ကာရဏတင်တော်မူခဲ့ရပြန်ပါလေ။ရှင်တော်မြတ်ဖျားပြိဋိဘံဆံတော်မူပြီးနောက်နှစ်ပေါင်း200ကျော်လောက်ရောက်တဲ့အခါဒိဋ္ဌိများဟာအစားအသောက်ကျတဲလာကြတဲ့အတွက်ယဟန်အယောင်ဆောင်၍မိစ္ဆာယူဆများဟောကြားနေကြပါလေ။အဲဒီအခါယဟန်ကောင်းများဟာယဟန်လူများနဲ့အတူတူကတန်ခါကိစ္စများဆောင်ရွက်ရန်စိတ်နှောက်ရှက်ဖြစ်ကြပါလေ။ထို့အတွက်ကြောင့်လေအရှင်မောဂလိပုတ္တဒိဋ္ဌမထေရမြတ်ကြီးဟာသာသနာတော်ကိုသက်ဝင်ယုံကြည်တဲ့တိရိဓမ္မသောကမင်းကြီးနဲ့သာသနာတော်တန်ရှင်ဆွေးနွေးတိုင်ပင်ခဲ့ပါလေ။အဲဒီလိုတိုင်ပင်ပြီးနောက်ယဟန်လူများကိုတိရိဓမ္မသောကမင်းကြီးရဲ့အာဏာစက်ဖြင့်လူထွက်ခိုင်းပြီးသာသနာတော်တန်ရှင်ရေးကိုစီမံဆောင်ရွက်ရပြန်ပါလေ။အဲဒီနောက်တော့အရှင်မောဂလိပုတ္တဒိဋ္ဌမထေရမြတ်ဟာယဟန်တာ1000ဖြင့်တတ္တယသင်္ကာရဏတင်တော်မူခဲ့ကြရပြန်ပါလေ။ရှင်တော်မြတ်ဖျားတက်တော်ထင်ရှားရှိတော်မူစဉ်မှစ၍ယဟန်တော်များဟာဖျားဟောတရားဒေသနာတော်များကိုနှုတ်တဲ့အာကုန်အလွတ်ရအောင်ဆောင်တော်မူခဲ့ကြရပါလေ။တိဟုခေမိစ္ဆာမင်းစုများရဲ့လက်ထက်ယဟန်တော်များသုံးအာဟာရမမီဝဲရအောင်ဆင်းရဲဒုက္ခရောက်ခဲ့ရပါလေ။ဒီလိုဒုဗ္ဗိကန္တရကံမျိုးနောင်ခါမှာစိုက်ရောက်ဥမီဆိုရင်ဖျားဟောဘောဒေသနာတော်များအလွတ်အာကုန်မဆောင်နိုင်တော့ဘဲပရိယတိသာသနာတော်ကြီးကွဲပြောက်သွားမယ့်အရေးကိုကြိုတင်မျှော်တွေးတော်မူကြတဲ့ရဟန်းတော်များဟာဖျားဟောဘောဒေသနာတော်များကိုပေရွက်ပေါ်မှာရေးထိုး၍သရုတ်ထသင်္ကာရဏပေတဲ့အခါတင်တော်မူကြပါလေ။တိရိဓမ္မသောကမင်းကြီးလက်ထက်တတ္တယသင်္ကာရဏတင်ပြီးတဲ့အခါအရှင်မောဂလိပုတ္တဒိဋ္ဌမထေရမြတ်ဟာမေဇိမဒေသပြင်ပဖြစ်တဲ့ကိုယ်တိုင်ကိုဌာနသို့ယဟန်တော်များကိုသာသနာပြုဆေလွတ်တော်မူခဲ့ပါလေ။သုဏဘုံမိတထုံပြီးသို့အရှင်သောနာနှင့်အရှင်ဥဒ္ဒရာမထေရမြတ်နှစ်ပါးကြွားတော်မူခဲ့ကြပါလေ။အဲ့ဒီအချိန်ကတထုံပြီးကိုနှောက်ယှက်နေကြတဲ့နတ်ဘလူးများရဲ့ရန်ကိုမထေရမြတ်ကြီးနှစ်ပါးရဲ့ဖုံးတကိုအာနုဘောဖြင့်ရှင်းလင်းတုတ်တင်နှိမ်နင်းတော်မူခဲ့ပါလေ။အဲ့ဒီအချိန်ကစပြီးသုဏဘုံမိတထုံပြီးမှာဗုဒ္ဓမြတ်စွာသာသနာတော်စတင်တည်ထန့်ပြန်ပွားခဲ့ပါလေ။ပကံပြည့်ရှင်အနောထာမင်းစောဟာတထုံပြီးမှပိရိကတော်များပင့်ဆောင်ခဲ့ပါသည်။ရှင်အာရဟံရဲ့ဥဆောင်ကူညီမှုဖြင့်အရေးကြီးများလွှမ်းမိုးနေတဲ့ဗကံသာသနာကိုတုတ်တင်ရှင်းလင်းပြီးထေရဝါဒမြတ်ဗုဒ္ဓသာသနာတော်အဖြစ်ပြောင်းလဲပုံဖော်ခဲ့ပါသည်။အဲဒီနောက်ဗကံခေတ်မှသည်ဂုံးမောင်ခေတ်အထိခေတ်အဆက်ဆက်မင်းအဆက်ဆက်တန်ဃာတော်အဆက်ဆက်မြတ်ဗုဒ္ဓသာသနာတော်ကိုထိမ့်သိမ်းဆောင်ရှောက်လာခဲ့ကြပြီးဂုံးမောင်ခေတ်မင်းတော်မင်းတရားလက်ထက်ဘုရားဟောဖို့ပိရိကတော်များကိုကြောက်ပြားပေါ်မှာရေးထွန်းစေပြီးပြေစမသင်္ကာရဏကြောက်တဲ့အခါတင်တော်မူခဲ့ကြပါလေ။ရဏဘုံနေပြီးတော့၌ပြေစမသင်္ကာရဏတင်ပွဲဆင်နွှဲပြီးနောက်83နှစ်အကြာရန်ကုန်မြို့သီရိမင်္ဂလာကဘာကြီးကုန်းမြေစတ္ထပါဒနာနိုင်ဦးတော်၌စတ္ထသင်္ကာရဏစာပုံနေ့အခါတင်ပွဲကြီးဆင်နွှဲခဲ့ကြပါလေ။စတ္ထသင်္ကာရဏတင်ပွဲကိုထေရဝါဒနိုင်ငံများဖြစ်ကြတဲ့မြန်မာ၊ယူရီးယား၊ကမ္ဘောဒီးယား၊လာအိုနဲ့သီရိလင်္ကာ၅နိုင်ငံမှရန်တော်ပေါင်း 2,500 ဖြင့်ဆင်းရင်ကျင်းပခဲ့ကြပါသည်။စတ္ထသင်္ကာရဏတင်ပွဲမှာအုတ်ဆောင်ဆရာတော်ကြီးအဖြစ်မြောင်ရမ်းဆရာတော်ဗဒ္ဒနာရေဝတ္တကဆောင်ရွက်တော်မူခဲ့ပါသည်။အမေးပုစကဆရာတော်ကမဟာစီဆရာတော်ဗဒ္ဒနာသောဗနာဖြစ်ပါသည်။အဖြေဝိသစကဆရာတော်ကတော့မင်းငွန်တိပိဋကဆရာတော်ဗဒ္ဒနာဝိစိတ်ကသာရာပိဝန္တာဖြစ်ပါသည်။အဲဒီဆရာတော်သုံးပါးတို့၌မြောင်ရမ်းဆရာတော်ကြီးကဗုဒ္ဓဘာသာဝင်များကြီးညိုလေးစားမိကိုအားထားရတဲ့တဲ့ကြီးရွယ်ကြီးထေကြီးဝါကြီးဆရာတော်တဆူဖြစ်တော်မူပါလေ။မဟာစီဆရာတော်ဖျားကြီးဟာအဲ့ဒီအချိန်ခါကတက်တော်90မြတာရှိပါလေတဲ့။အဂါမပါဏိတဘွယ်စိန်အလှူခံရရှိပြီး
အမေဘုရားကတာဝန်ကိုထမ်းဆောင်တော်မူရပါတယ်။မင်းဝန်တိပိကဆရာတော်ဘုရားကြီးကထိုးစဉ်အချိန်ခါကတက်တော်43နှစ်မြောက်သာရှိပါလေတယ်။တိပိကတရဓမ္မဘာနာဂါကြီးကဘွဲစီကိုရရှိပြီးအဖြေဝိသေသကဆရာတော်အဖြစ်ဆောင်ရွက်တော်မူခဲ့ပါလေ။စတ္ထသင်္ကာရဏတင်ပွဲစတင်စဉ်ကကမ္မထံဘုန်းကြီးလေးဖြစ်မှာဖြစ်ပါမလားယေသူတန်ဃာရုကမာစီဆရာတော်ပေါ်တန်တရားဝင်ခဲ့ကြပါလေ။လက်တွေ့ပွဲဝင်တဲ့အခါမှသာမဟာစီဆရာတော်ဘုတန်တရားဝင်ခဲ့ကြတဲ့တန်ဃာရုရဲ့တန်တရားအလိုလိုကျင်းသွားခဲ့ပါလိမ့်။မဟာစီဆရာတော်ဘုရားကြီးဟာစတ္ထသင်္ကန်းနာတင်ပွဲမှာအမေးပုစကတာဝန်တစ်ခုတည်းကိုသာတန်းဆောင်ရတာမဟုတ်ပါဘူး။တန်ဃာနာတင်ကျမ်းစာများဆက်တင်ပုံနှိပ်တဲ့အခါမှာလည်းအပိဓာကြီးကြပ်တုတ်တင်တိဖြတ်တော်မူရတဲ့ဩသာနာတာဝန်ကိုလည်းဆောင်ရွက်တော်မူရပါလိမ့်တယ်။အဲဒါကြောင့်ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးဟာပရိယပရိပတ်ဆွဲဆောင်တက်တဲ့ဆရာတော်အဖြစ်မြန်မာနိုင်ငံသားမကကဘာအနံပြထင်ရှားတဲ့ဆရာတစုဖြစ်တော်မူပါလေ။ကျေးဇူးတော်ရှင်မဟာစီဆရာတော်ဘုရားကြီးရဲ့ဇာတိချက်ချွေမွေးရမြေကတော့အလောင်းမင်းတရားကြီးဥအောင်စေရရဲ့ထင်းနန်းဆိုင်သူရရန်ကြီးအောင်ကုန်းပေါင်ခရွှေဘုံမြို့မှနဲ့ရှင်မိုင်းကွာစိတ်ခွန်ရွာကြီးဖြစ်ပါလေ။မိခင်ဖခင်ကျေးဇူးရှင်နှစ်ပါးကတော့ဦးကန်တော်နဲ့ဒေါ်ဦးတို့ဖြစ်ပါလေ။ဆရာတော်ရဲ့မွေးတဲ့ကြီးကတော့ကောဇာတက်ကြီး1266ခုနှစ်ဒုတိယဝါဆိုလပြည့်ကျော်3ရက်ပေါက်ကြနေဖြစ်ပါလေခရစ်နှစ်အပြင်1904ခုနှစ်ဇူလိုင်လ29ရက်ဖြစ်ပါလေဂျေဇုတော်ရှင်ဆရာတော်လောင်းညာဖွားမြင်တော်မူရာ1266ခုနှစ်အချိန်ခါကရွှေဘုတခရင်လုံးမိုးကောင်းခဲ့ပါလေစဘာကောင်တန်များပုံမထွက်ရှိပြီးဗရမယကျောက်တန်များပေါ်များခဲ့ပါလေအဲဒီလိုစဘာကောင်တန်ကြားမှာဗရမယကျောက်တန်ထွက်ပေါ်လာခြင်းဟာမာစီဆရာတော်ဘုရားလောင်းညာကလေးတငယ်ရဲ့ပုပ္ပါနမိတ်ပုံရိပ်ပဲဖြစ်ပါလေ။ဂျေဇုရှင်ဆရာတော်ကြီးနဲ့ဒူလုံစင်းမွေးခြင်းတို့မှာ9ယောက်ရှိခဲ့ပါလေ။ဆရာတော်ကဒုတိယမြောက်ဖြစ်ပါလေ။ဆရာတော်ရဲ့ငယ်နာမည်ကတော့မောင်သွင်းဖြစ်ပါလေ။ဆယ်နှစ်အရွယ်မှာဆရာတော်ဗဒနာအာရိစာကိုဥပဇေပြုပြီးရှင်သာမဏေဖြစ်ခဲ့ပါလေ။အတန်ကောင်ဥပရိယုတ်ကောင်းခြင်းတို့ကြောင့်ဥပဇေဆရာတော်ကရှင်သောပနာလို့ဘွဲတော်ပေးခဲ့ပါလေ။မဟာစီလောင်းလျာတာမဏေရှင်သောမနာဟာဘုန်းကြီးကျောင်းတင်ယူဖြစ်တဲ့ဆယ်ဆောင်တွဲနဲ့ဇာတိဆယ်ပွဲတို့ကိုတင်ယူခဲ့ရပါလေ။ပိရိကတော်ရဲ့အခြေခံတင်ယူဖြစ်တဲ့တရာချံတင်းကျိုချံတို့ကိုအဖွင့်ချံများနဲ့တွဲပဲ့တင်ယူခဲ့ရပါလေ။ရှင်သာမဏေဘုရားဖြင့်ဝိနည်းငါးချံပါဠိတော်များကိုအထကထာများနဲ့တွဲဖဲ၍တင်ယူခဲ့ရပါလေ။ထူးခြားတာကတော့တင်းကျိုချံရဲ့အဖွင့်ဖြစ်တဲ့ထီကာကျော်ချံကိုအစမှအဆုံးတိုင်အလွတ်အာကုန်ဆောင်တော်မူနိုင်ခဲ့ပါလေ။မာစီလောင်းညာရှင်သောဗနာဟာစာချဆရာတော်ဗဒ္ဒနာစာရနဲ့ဗဒ္ဒနာပရမရုထံအခြေခံကျမ်းစာများတင်ကြားတက်မြောက်ပြီးနောက်ခက်ခဲနေနေတဲ့အဘိဓမ္မာဝိဘင်းပါဠိတော်ကိုအထကထာမူလထီကကျမ်းများနဲ့တွဲဖဲ၍သင်ယူခဲ့ပါလေ။အင်္ဂလိပ်စာကိုဗဒ္ဒနာအာစိဏထံဘာသန္ဓရအဖြစ်အတော်အသင့်သင်ယူတော်မူခဲ့ပါလေ။မာစီလောင်းညာရှင်သောဗနာဟာ1285ခုနှစ်တစောင်းမုန်းလပြည်ကျော်လေးရဲ့တနင်္လာနေ့မှာအင်းကြီးတော်ရတဲ့ဗရသိန်းတော်၌ဂိုင်းချုပ်ဆရာတော်ဗရဏနေမလမဟာထေမြတ်ကိုဥပဇေပြု၍မြင့်မြတ်တဲ့ယဟန်ဘုရားသို့ရောက်တော်မူခဲ့ပါသည်။ယဟန်ခံပွဲ၌ဓမ္မစရိယဗရဏပရမစတဲ့ကမဝါစာဆရာတော်များနဲ့ကရကတန်ဃာတော်35ပါးတို့ကချီးမြှောက်တော်မူကြပါသည်။ဥအောင်ဘုံနဲ့ဒေါ်သစ်တို့ဟာယဟန်တကာယဟန်အမများဖြစ်ကြပါသည်။မဟာစီလောင်းညာယဟန်တော်အရှင်သောဗနာယဟန်ဘုရားရောက်ပြီးနောက်လေလာအကြမ်းမပင်ဒူတင်ချင်းကိုကျင့်ဆောင်တော်မူခဲ့ပါသည်။ရန်တော်ကလေးအရှင်သောဘနာဟာစာသင်စာချဖို့ဇေဒီရင်ကနဖို့အကျင့်တို့ကိုပြုကျင့်ပြီးမှဆက်ကုံဒူရီချကဆုံးကံကြွတော်မူလိရှိပါသည်။ငယ်စဉ်ကကပင်ကြီးညိုပွဲပုံရိပ်တွင်နေပြည့်စုံတော်မူခဲ့ပါသည်။ရန်တော်လေးရှင်သောဘနာဟာတပိတ်တလုံးလေးဖြင့်ရောင်ရဲစွာဆွန်ဖုံပေးခြင်းတနည်းတကားတထထဲသာရောင်ရဲစွာဆွန်ဖုံပေးခြင်းတေရပင်ရင်ဝါရပင်အောက်၌သာသရင်သုံးခြင်းစတဲ့ကိလေသာတို့ကိုခေါင်းပါငြိမ်သက်စေတတ်သောအကျင့်တို့ကိုအရွယ်နဲ့မလိုက်ရိုက်အားပြောစွာကျင့်တော်မူခဲ့ပါလေ။အရှင်သောဗနာယဟန်တော်အရာဂျေဇုရှင်မိခင်ကြီးဒေါ်အုပ်ကွယ်လွန်တဲ့အခါတောကဓူးတွေမရောက်ဘဲအိုနာပေပေးပေါ်တာဝေကညံဝင်ဆင်ကျင်တော်မူနိုင်ခဲ့ပါလေ။ယဟန်တော်အရှင်သောဗနာဟာအစိုးရပရမငယ်တန်းပရမလတ်တန်းနဲ့ပရမကြီးတန်းတို့ကိုအောင်မြင်တော်မူခဲ့တဲ့အပြင်စိတ်ခွန်ရွာဝိနည်းစာပြန်ပွဲမှာလည်းဝိနည်းငယ်လေးဆောင်ကိုအလွတ်အာကုန်ဆောင်၍ပြန်ဆူအောင်မြင်တော်မူခဲ့ပါလေ။ယဟန်တော်အရှင်သောမနာဟာယဟန်တိတ်က၄ဝါအရ1290ပြည့်နှစ်မှာ
မန္တလေးအနောက်ပြင်ခင်မကန်တိုက်နယ်တရင်သုံးပြီးတိုက်တင်ဆရာတော်ချမ်းသာကြီးဆရာတော်စတဲ့စာချအကျော်ဆရာတော်များထံအထက်တန်းကျမ်းစာများကိုပါရဂူရောက်တင်ယူတက်မြောက်တော်မူခဲ့ပါလေ။ယဟန်တော်အရှင်သောမနဟာမန္တလေးရှင်မြို့တော်မှာပညာသင်ကြားပြီးနောက်ဇာတိရရွာစိတ်ခွန်ရွာသို့ပြန်ကျွတ်တော်မူပြီးပါကမဲတော်ဥကံတော်နှင့်ရရွာတကားတကမတော်အားတရားဓမ္မသွန်သင်ဟောပြတော်မူခဲ့ပါလေ။စိတ်ခွန်ရွာဇာတိသားမော်လမြိုင်တောင်ဝိုင်းကြီးကျောင်း၌နာယကဆရာတော်ဘုရားကြီးရဲ့အမိန့်အရယဟန်တော်အရှင်သောမနယဟန်၅ဝါအရ1192ခုနှစ်မှာမော်လမြိုင်တောင်ဝိုင်းကြီးကျောင်း၌သို့ပြောင်းကျွာပြီးတန်ခါ15ပါးကိုစာချပေးရတဲ့စာချဘုန်းကြီးလေးတာဝန်ဆောင်ရွက်ရပါလေ။စာသင်သားများအားစာချပေးရင်မိမိကလည်းမဟာသတိပဌာနာတုတ်ပါဠိတော်ကိုအဖွင့်ကျမ်းများနှင့်တွဲဖယ်လေ့လာသောအခြင်းပဋိပတ်တိအကျဉ်းစခန်းဘက်သို့ညှော်ကြည့်ရင်မှန်းတော်မူခဲ့ပါလေ။စာချဘုန်းကြီးလေးအရှင်သောဘနဟာတောင်ဝိုင်းလေးမှာ3နှစ်3ဝါစာချတာဝန်ထမ်းဆောင်ပြီးနောက်စိတ်တူသဘောတူယဟန်တော်ဦးဒေဇဝိန္ဒနှင့်အတူ1293ခုနှစ်ပြာဇူလပြည်ရောခုနှစ်ရဲ့တောက်ကြာနေ့မှာတောင်ဝိုင်းကြီးကျောင်းမှာထွက်ကြွတော်မူခဲ့ပါလေ။ဒီတစ်ခါကြွတော်မူခြင်းဟာပရိပတ်တိဝိပဿနာရှာဖွေတော်ခီးရဲ့ပရမအစာဖြစ်ပါလေ။ပရိယတ်တိမှာပရိပတ်တိတို့ကူးပြောင်းရန်စတင်တဲ့နေ့လဲဖြစ်ပါလေ။ဒီဘဏလဲမပါနဝကာမငွေတကြတပြားမှလဲမပါတပိတ်တလုံးသင်္ကန်း300ဖြင့်သာထွက်ကွာလာခြင်းဖြစ်ပါလေ။ကပ္ပိယဒဂါတူးကမုဒ္ဓမမဇင်းကြိုက်ဘူရာတိယထာလက်မှလူလိုက်ပါလေ။ဇင်းကြိုက်ရောက်တဲ့အခါရည်ကုန်းတောင်း၌ခြုံဆောင်မပါဘဲချမ်းချမ်းစီစီကျင်းဆက်ခဲ့ရပါလေ။ပြာသူလစောင်းတွင်းတံအေးနှိမ့်ဆက်ခံခဲ့ရပါလေ။ဇင်းကြိုက်မှာဆုံးဖုံးပေးပြီးဇင်းကြိုက်မှာကတွန်းတို့ကတွန်းမှရင်းငိမ့်တို့ရင်းငိမ့်မှတထုံတို့တရွာဝင်တရွာထွက်ခရီးဆက်ခဲ့ရပါလေ။တထုံ၌6ရက်ကြာသတင်းသုံးပြီးတောင်စွန်းကော့ကွေကျောင်းမှာသတင်းသုံးရဲ့ပရိပတ်တိအကျဉ်းစခန်းများကိုစုံစမ်းကြပါလေ။ကေလာသတောင်နဲ့ညသမိတ်တောင်တို့ကိုလည်းဖျားဘူးကြွခဲ့ကြပါလေ။ဝေဘုံလာတောင်ဝေဘုံလာဆရာတော်ကြီးရဲ့လမ်းညွန်ချက်ဖြင့်ကြိုက်ထုံမျိုးသို့ဖြတ်လမ်းမှခြေလင်ခီးကြွတော်မူခဲ့ကြပါသည်ကြိုက်ထုံမေဃဝန်ကျောင်း၌နှစ်ညတာသတင်းသုံးပြီးဆရာတော်ကြီးရဲ့ဝီနီဩဝါဒများနာကြားပြီးနောက်ကြိုက်ထီယိုဘက်သို့ခီးဆက်ခဲ့ကြပါသည်ကြိုက်ထုံမှအထွေကားဂျုံကပင့်ခေါ်သဖြင့်ကားစီပြီးကမွန်စကန်သို့ညနေပိုင်းမှရောက်ရှိကြပါသည်ကမွန်စကန်၌ခေတ္တအနားယူပြီးမှောင်ရည်ကန်းချိန်မှဖဏမပါဘဲကြိုက်ထီယိုတောင်တဲ့လမ်းကိုတက်ခဲ့ကြပါသည်တဘိုးရဲလာဆောင်းဟုတ်ရဲ့အေးဆုံးချိန်မှာလေရိုင်းတွေတဟူးဟူးတိုက်နေတဲ့အကြားကအခါမဲ့မိုးကြီးကလည်းရွာချလိုက်တာကြောင့်နီးရဆရာထဲဝင်ပြီးမိုးကိုခဲ့ရပါသည်ပရိပတ်ဒီအချင်းခီးရဲ့အစာကကြမ်းကြမ်းလှပါတော့တယ်ကြိုက်ထီယိုညီမတို့ဘို့သူညနေတကောင်မှရောက်ရှိပြီးအာဘရိယဖူးမျိုးကြတရားဘာဝနာပွားများကြပါသည်ကြိုက်ထီယိုအပြန်လမ်းမှာအရှင်တေဇဝန္တကတထုံးတို့ကြွားတော်မူပြီးမာစီလောင်းညာအရှင်သောဘနာကဒုံဝန်ဘုရားမငားမိုင်ကဝေးတဲ့ရွှေရောင်မြတောင်းချင်းရှိဘုံကြီးဦးဝန်ခိုင်ကျောင်းသို့ကြွတော်မူပါれခန္ဓာအာယတနာဓာတ်များကိုနှလုံးသွင်းရမည်အနိစ္စဒုက္ခအနတ္တဟုစင်ញင်ရမည်ဟုတဲ့သုတ်တန်ဒုတင်ဆောင်ဘုံကြီးဦးဝန်ခိုင်ထံမှသုတ်တန်ဒုတင်ဆောင်ဤကိုရရှိပြီးအရှင်သောဘနာဟာ1293ခုနှစ်တဘိုးရဲလာစုံ17ရက်နေ့မှာသုတ်တန်ဒုတင်ကိုရှေးဦးစွာစတင်စောက်တည်ပါတော်လေအဲဒီနေ့မှာကျိုးဆွချသေးတဲ့မိမအစိမ့်တည်းရဲ့မြေပုံကောင်းရင်သုံးထောင်ကအကွာမှာထိုင်ပြီးအတုပကမ္မထံစီးဖြန်းပါလေ။အာယုန်တိတ်၍ဆုံးခံခြင်းရောက်သည့်တိုင်အောင်တညာလုံးလုံးသုတ်တန်ဒူတင်ဆောင်တော်မူခဲ့ပါလေ။ယဟန်တော်အရှင်သောဘနာဟာသုတ်တန်ဒူတင်လေးညတာဆောင်ပြီးတဲ့နောက်တထုံဘက်သို့ခီးဆက်ခဲ့ပြီးကြိုက်ကိုရွာသူခိတာယုံကျောင်းမှာခေတ္တနာနေပြီး1293ခုနှစ်တပေါင်းလာစား9ရက်နေ့မှာတထုံမြို့မူလမင်းကုန်းဇေတဝန်ကျောင်းနဲ့ကြီးသို့ဆက်ရောက်ခဲ့ပါလေ။ကျေးဇူးတော်ရှင်မင်းကုန်းဇေတဝန်ဆရာတော်ဖျားကြီးနိတိပါဠိတော်ကြီးကိုမူတည်လျက်ရှုမှတ်ပုံကမ္မထံတရားကိုယဟန်တော်အရှင်သောဘနာအားပေးသနာတော်မူပါれယဟန်တော်အရှင်သောဘနာဟာဆရာတော်ကြီးရဲ့ကမ္မထံရှုမှတ်နည်းကိုနေရောညာရောစကားမပြောဘဲတဲတဲမဲမဲအားထုတ်လေးရာလေးလာအကြာဆရာတော်ဖျားကြီးကျေနပ်လောက်တဲ့တရားအဆင့်သို့ရောက်တော်မူခဲ့ပါれမော်လမြိုင်တောင်ဝိုင်းကြီးဆရာတော်ကြီးနာမကျန်းဖြစ်၍ဆရာတော်ကြီးကိုပြုစုရန်ယဟန်တော်အရှင်သောဘနာဟာ1294ခုနှစ်ဝါဆိုလာဆန်းရှိရနေမှာတထုံမမော်လမြိုင်သူပြန်ကြွတော်မူခဲ့ပါလေ။ယဟန်တော်အရှင်သောဘနာဟာတောင်ဝိုင်းကြီးဆရာတော်ပြန်လည်တော်မူတဲ့အခါတောင်ဝိုင်းကြီးကျောင်းကိုဆောင်ရှောက်ရင်းပရိယတ်တိစာပေများပို့ချတော်မူခဲ့ပါလေ။1303ခုနှစ်နေုံလမှာရန်ကုန်မှာကျင်းပတဲ့အစိုးရဓမ္မဆရိယာစာချလမ်းကိုဖြည့်ဆို့ရာဂျန်ရင်တုံးညံ့နဲ့ဂုံလူဆောင်ကျမ်းများကိုအောင်မြင်သားကြောင့်သာသနာ့တစားတိတိပဝရ
ဓမ္မဆွေရဘွဲကြီးတော်ကိုရရှိခဲ့ပါသည်။အဲ့ဒီအချိန်မှာဒုတိယကွာစီကြီးရဲ့စင်မီလျံများမော်လမြိုင်ပြည့်စီတို့ဥတီလာပြီးမှရန်တော်အရှင်တော်ဗနာဟာဇာတိရရွာရွှေဘူစိတ်ကုံရွာသို့ပြန်ကြွတော်မူခဲ့ပါသည်။စိတ်ကုံရွာအနောက်ဘက်အင်းညင်းတော်ကျောင်းတိုင်း၌လေတန်းကြောင့်လဲကျနေတဲ့အခေါင်းပေါက်အေယာမကုတ်ကိုပင်ကြီးတစ်ပင်အံဩထူးဆန်းပွေဖြစ်နေပါသည်။အရင်ဘက်အဖျားဘက်ကတရေကျက်လက်ယုံဖြင့်အံ့ပွေမဟာစီတော်ကြီးဖြစ်နေပါသည်။မဟာစီတော်ကြီးဟာအလျားကိုပင်မျက်နှာအကြီးဘက်အချင်းလက်မ40မျက်နှာအငယ်ဘက်အချင်းလက်မ36လက်မလုံးမလက်မ126လက်မပမာဏရှိပါသည်။စီကြီးရဲ့ဒါရိုက်တာကတော့စိတ်ကွန်ရွာသားဥဖိုးတင်ဒေါ်တင်ခါတို့ဖြစ်ပါသည်။1295ခုနှစ်ကပြုလုပ်ခဲ့ကြောင်းသိရပါသည်။အဲ့ဒီစီတော်ကြီးစီရာចောင်းတိုက်ကိုမဟာစီចောင်းတိုက်ကိုခေါ်တွင်ပြီးအရှင်သောဘနာကိုမဟာစီဆရာတော်ကိုအမိဘွဲတော်တက်မှတ်ခေါ်ခဲ့ကြပါသည်။မဟာစီဆရာတော်ဘုရားကြီးရဲ့ပရမဆုံးယောဂီ3ဦးကတော့ဥထွန်းအေးဥဖိုးချုံနဲ့ဆရာကျန်တို့ဖြစ်ပါသည်။တပည့်ယောဂီများကဝိပဿနာရှုနည်းချမ်းရေးရန်တောင်းပန်လျှောက်ထားတာကြောင့်1305ခုနှစ်တဘိုလဲလာပြည့်နေ့မှာဝိပဿနာရှုနည်းချမ်းပရမတွဲဒုတိယတွဲကိုရေးသားတော်မူခဲ့ပါသည်။သာသနာတော်ကြီးရဲ့ဖုံးကံကိုအမိပြုပြီးအမျိုးကုန်မြင့်တင်ရန်စာဦးတွင်ဟင်္ဒရာဦးမြဦးနုဦးတင်ဦးဆန်သိန်းဦးလာကျော်စတဲ့မျိုးချစ်ပုဂ္ဂိုလ်ကြီးများဦးဆောင်ကရန်ကုန်၌1309ခုနှစ်နဒေါ်လာဆန်းတရက်1948ခုနှစ်နိုဝင်ဘာလ23ရက်နေ့မှာဗုဒ္ဓသာသနာ့နှုတ်ခါအဖွဲ့ကြီးကိုစတင်တည်ထောင်ခဲ့ကြပါသည်။အဖွဲ့ရဲ့ရည်ရွယ်ချက်ကတော့ပရိယတ်တိပရိပတ်တိသာသနာတော်များလုံးကိုချင်းမြင်ထောက်ပံ့ရန်ဦးဆောင်ဆရာတော်တစ်ပါးပင့်ဆောင်ဖို့စာဦးတွင်ဟာသခိုင်းတောင်ရိုးသို့ရောက်ရှိခဲ့ပြီးရေဦးဆန်းဆက်တတိဥပဒင်းထမ်းမှမဟာစီဆရာတော်ရဲ့တရင်ကောင်းကိုကြားသည့်ကြီးညိုခဲ့ရပါသည်။အဲ့ဒီအချိန်ကသခိုင်းတောင်ရိုးတမိတ်ဒေါဒိယကျောင်းတိလရှင်ဆရာကြီးတော်မာလာကြီးဟာစာလက်တက်ပြီးဝိပဿနာလေးပြပါလေ။သီလရှင်ပေါင်း900ကျော်ချံရံပြီးစာပေပို့ချတရားပြအလုပ်လုပ်နေပါလေ။တော်မာလာကြီးဟာကြွလာတဲ့ဆရာတော်များကိုပညာစမ်းသည့်ရှိပါလေ။တပည့်သီလရှင်များမေးတဲ့မေးခွန်းများကိုတော်ယုံတန်ယုံဆရာတော်များမဖြေဆိုနိုင်ပေတရားပွဲတစ်ပွဲနှစ်ပွဲနဲ့ရပ်တန့်သွားသည့်ရှိပါလေ။တရားပွဲသုံးပွဲလေးပွဲပြီးဆုံးအောင်မဟောကြရပါဘူး။အဲဒါကြောင့်စာဦးတွင်ကမဟာစီဆရာတော်တရားဟောရာနေရာကိုသခိုင်းတောင်ရိုးတမိတော်ဒရာကျောင်း၌ကျင်းပရန်တတ်မှတ်ခဲ့ပါလေ။မဟာစီဆရာတော်တရားဟောတော်မူတဲ့အခါဒေါ်မာလာကြီးနဲ့တပည့်သီလရှင်များဗာမေးခွန်းမှမမေးကြပါဘူး။မဟာစီဆရာတော်ကသူတို့မေးလို့သမျှမေးခွန်းများကိုတရားဟောရင်ဖြေရှင်းတော်မူပါလေ။ရက်တိုးပြီးတရားဟောရန်တောင်းပန်ရုံမျှသာမဟုတ်သေး။စိတ်ခွန်ရွာသို့လိုက်သွားပြီးတရားအားထုတ်တဲ့အထိဖြစ်သွားကြပါလေ။စာဦးတွင်ဟာစကိုင်းတောင်ရိုးတရားပွဲအကြောင်းကိုဗုဒ္ဓသာသနာ့နှုတ်ခါအဖွဲ့ကြီးကိုတင်ပြတဲ့အခါနိုင်ငံတော်ဝန်ကြီးချုပ်ဦးနုကိုတိုင်ရွှေဘိုစိတ်ခွန်သို့သွားပြီးမာစီဆရာတော်ကိုရန်ကုန်သာသနာ့ရိပ်သာသို့ပင့်ဆောင်ခဲ့ပါလေ။မာစီဆရာတော်ဖျားကြီးရန်ကုန်သာသနာ့ရိပ်သာသို့ရောက်တဲ့နေ့ဟာ1331ခုနှစ်ဒဇောင်မုန်းလပြည့်ကျော်6ရက်1949ခုနှစ်နိုဝင်ဘာလ17ရက်နေ့ဖြစ်ပါလေ။မာစီဆရာတော်ကြီးဟာရန်ကုန်သာသနာ့ရိပ်သာမှာ1331ခုနှစ်နေတော်လာပြည့်နေ့၌ယောဂီ25ဦးကရှေးဦးစွာစတင်တရားပြတော်မူပါသည်။ပထမ9နှစ်အတွင်းယဟန်ယောဂီအမျိုးသားအမျိုးသမီးသီလရှင်စုစုပေါင်း 9,800 တရားအထုတ်ပြီးဖြစ်ပါသည်။မြမပြည်အနေနဲ့ရဲ့မှာမဟာစီဩဝါဒခံသာသနာ့ရေးသား150ကျော်ရှိပြီးတရားအထုတ်ပြီးတဲ့ယောဂီပေါင်း300ဝဲကျော်အထိဖြစ်လာပါသည်။မဟာစီဆရာတော်ဟာတရားဟောတရားပြရင်ကျမ်းစာအုပ်များကိုလည်းရေးသားတော်မူခဲ့ပါသည်။သက်တော်48နှစ်သိခါတော်28ဝါအရ1314ခုနှစ်မှာအက္ခမပါဏိတဘွဲစိတ်တော်ကိုအလူခံရရှိတော်မူပါသည်။အဘိဓဇမဟာရထဂုရုမစိုးရင်ဆရာတော်ဖျားကြီးကမဟာစီဆရာတော်သည်ဒုံများတဲ့ညံသားသည်ဒုံများမမြင်နိုင်တဲ့စာမပေမများကိုမြင်အောင်ကြည့်နိုင်သည်။အရှင်အနုရုဒ္ဓတို့ထေကာကျော်ဆရာတို့အချားချားသောကျမ်းစာတို့မမြင်နိုင်တဲ့အမားများကိုတော့မြင်အောင်ကြည့်နိုင်သည်ဒီကရှိမဟာစီဆရာတော်ထက်သာသူကိုမပြောနဲ့တန်းသူပုဂ္ဂိုလ်ကိုတော့တွေ့ရဖို့မလွယ်ဘူးဟုချီးကျူးစကားပြောကြပြီးမဟာစီဆရာတော်ရဲ့စွန့်ရည်တတ္တိကိုသိ၍ဝိသုဒ္ဓိမေမဟာထေကာနေတရာပြုစုရန်ဒုံများကတိုက်တွန်းရတယ်ဟုဖွင့်ဟမိန်ကြားတော်မူပါလေမဟာစီဆရာတော်ဟာကျမ်းပေါင်း80ကျော်ပြုစုနိုင်ခဲ့တဲ့အထိပရိယတ်ထီသာသနာတာဝန်ကိုကျေပွန်စွာထမ်းဆောင်တော်မူခဲ့ပါသည်။မစိုးရင်ဆရာတော်ကြီးကဲ့သို့သောစာရက်အကျော်ဆရာတော်များက
ချီးကျူးကြတဲ့ကဲ့သို့ကဲ့ရဲ့ကျိုးရှုအယုတ်တမပြောကြားကြသည်များလည်းမြောက်များစွာရှိခဲ့ပါသည်ဆရာတော်ကြီးရဲ့ဖုံးပိန်ကမ္မထမ်းနှင့်ပတ်သက်၍ဝေဖန်ရေးစာအုပ်ကြီးတို့ပေါ်ထွက်ခဲ့ပါသည်မြန်မာနိုင်ငံ၌သာမဟုတ်တိရိလင်္ကာနိုင်ငံကလည်းဆရာတော်ကြီးရဲ့ကမ္မထမ်းဤကိုအကြီးအကျယ်ဝေဖန်ပြစ်တင်ခဲ့ကြပါသည်အဲလိုပြည်တွင်းပြည်ပနဲ့ဌာနကဝေဖန်ပြစ်တင်ကြသည်များအပေါ်ဆရာတော်ကြီးကခဏီတရားထားတော်မူပါသည်မတုံမလို့နောက်မဆုတ်ဘဲတရားပြစမင်းတရားပြတော်မူပါသည်